ငွေကျပ်28ဘီလီယံကျော်ရှိတဲ့ကိုဗစ်ဒုတိယအကြိမ်ချင်းငွေရဲ့ဒုတိယအတုပ်ချင်းငွေရရှိတဲ့ကုမ္ပဏီစည်ရင်းကိုထုတ်ပြန်ကြေညာလိုက်ပါပြီ။ကိုဗစ်ကြောင့်ထိခိုက်သွားတဲ့စီးပွားရေးလုပ်ငန်းတွေကိုထုတ်ချင်းနေတဲ့ဒုတိယအတုပ်ချင်းငွေမှာတော့လုပ်ငန်းပေါင်း627ဦးအတွက် 22 ဘီလီယံလေးဆယ်ကျော်ချင်းငွေတွေထုတ်ချေးခဲ့တာပါ။ဒုတိယအကြိမ်ပထမအတုပ်ချင်းငွေတုန်းကတော့လုပ်ငန်းပေါင်း1200ကျော်ကိုကျပ်ဘီလီယံ40ကျော်ချင်းငွေတွေထုတ်ချေးခဲ့တာပါ။ စုစုပေါင်းကျပ်ဘီလီယံ900ကိုအတုပ်လိုက်ခွဲကကိုဗစ်ကြောင့်ထိခိုက်သွားတဲ့လုပ်ငန်းတွေအတွက်ထုတ်ချေးသွားမယ်လို့စီးပွားရေးတက်ရောက်မှုများအပေါ်ကုစားရေးလုပ်ငန်းကော်မတီကထုတ်ပြန်ထားပါတယ်။